ကျွန်တော်ပေါ်ပင်မို့ပါဘူးကျွန်တော်မိုးညိုဆိုတဲ့နာမည်တစ်လုံးရဖို့ကျွန်တော်7နှစ်ကျွန်တော်တိစောက်ခဲ့ရပါတယ်ကောင်းကောင်းမွန်မွန်လားတောင်းလာတော့ဒီတန်ဘူးလေးတပူတော့ထောက်မပေးဘူးလူတွေကရိုးသားလို့မြောက်တော့ခါကြဒီပြောခိုးစားမှရအောင်တယောက်တီနှစ်ယောက်တီရလေးဟာတာလေးလှုပ်ချင်းနဲ့တီလာတဲ့အချိန်မှာဟောဒီကလေးမိုးညိုဆိုပြီးတော့လူတယောက်တီရလေး10ယောက်တီအောင်ကျွန်တော်စူးစမ်းခဲ့ရတယ်ဒီချိန်ထိကျွန်တော်လာခဲ့တဲ့လမ်းကြောင်းတစ်လျှောက်မှာကျွန်တော်အစဲမခံခဲ့ရဘူးဒါမှန်သောသကားပြောကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်ဖြူးစစ်ရိုးသားသားစူးစမ်းနဲ့ကျွန်တော်ဘသူ့အိုမှာလဲဒီနေရာရောက်တဲ့ချင်းဒီကိုကျွန်တော်ဘလူးအောင်မှလည်းအတန်ရှင်းရှာပြီးတော့ကျွန်တော်မစူးစမ်းခဲ့ဘူးဘလူးအောင်မှလည်းကျွန်တော်နေမီမတက်ခဲ့ဘူးမိုးညိုဆိုတဲ့နာမည်ကိုကိုကိုတိုင်းတိစောက်ပြီးအယောသားဆုံးလောက်ခဲ့တဲ့အတွက်ကျွန်တော်တို့အခက်ခဲဆုံးနေရာတော့အများကြီးပါပဲဒီရက်ဒီနေ့ဒီရန်ပွဲတက်ကလေးကတော့ကျွန်တော်နဲ့ဒီရန်နဲ့ကဒီရန်နိုင်တော့ဆိုပြီးကျွန်တော်ကြော်ညာရိုက်ပေးဘူးလေပေါ့နော်ကျွန်တော်ဒီနေ့တည်းမှာပဲကျွန်တော်၄ဘိုင်းရိုက်ပေးတာတယ်၄ဘိုင်းသလုံးကလည်းတော်တော်လေးပေါက်တယ်လေးဘုတ်ပေါင်းဆိုရင်အကုန်လုံးမီလီယံ20လောက်ပေါက်တယ် view อ่ะအဲအဲ့ဒါလေးကြောင်းလဲပါတယ်ပေါ့ပြီးတော့ကျွန်တော်ဒီပွဲလေးဖိတ်လို့ကျွန်တော်တက်ပြစ်တာပေါ့ဟုတ်ကဲ့ပါဒါကမဲတိုက်နေတော့ဘောသူတို့ရဲ့နောက်တော့မှရင်ကုန်ရတယ်ပြောပြတာပေါ့ပျော်တော့အဓိကတော့ကျွန်တော်သိရတဲ့လောက်ကတော့တော်တော်များများကရောင်းရတာကကျွန်တော်ကြောင်ညာလေးရက်လက်ထားလဲပါတယ်ဒါအပေါ်ဆုံးပြောရင်တော့ကျွန်တော်ဒီကြောင်ညာ color လေးမှာပဲကျွန်တော်၄ဘိုင်းသာရက်လက်ထားဆိုလေအဲ့ဒီချိန်မှာဆိုတော့ကျွန်တော်အပိတ်တဲ့လူတော်တော်များများပဲနိုင်ဒီကိုအပိတ်ထားကြတယ်လို့ကျွန်တော်သိရတယ်ပေါ့နော်သိရတဲ့အတွက်ကိုအားလုံးတော့ကျွန်တော်ရင်ခုန်ပါတယ်ပျော်လဲပျော်ပါတယ်ပေါက်သွားတယ်လူတွေတော့ဟုတ်ကျွန်တော်ကအရင်တော့အဲ့လိုပဲနိုင်တလုံးကျွန်တော်ပွဲသေးတွေမှာဘာတွေမှာရောင်းတယ်လေနိုင်အဖြူလေးလိုပါလေအဲ့လိုပါမျိုးလေးတွေအားလေးဆိုကျွန်တော်ဝဲဝစ်တယ်ဝဲဝစ်တဲ့အခါကျတော့အဲ့မှာမကြိုက်ဘူးပေါ့မကြိုက်ဘူးဆိုအဓိကတကယ်ချင်းနေဝိုင်းလောင်တာပေါ့ကျွန်တော်မင်းက1500တန်းလေးပါ2000တန်းလေးပါဆိုလောင်တော့မပတ်ရဲဘူးအမမရလေးပါဒါဒီနိုင်လေးကဒါဒီရန်ကျွန်တော်ပရမသုံးကြော်ညာအဲ့အချင်းပဲဒီနိုင်လေးကျွန်တော်လက်ဆောင်ပေးတာကျွန်တော်ပြန်ပေးရမယ်တင်လို့ကျွန်တော်အိမ်မှာတိတ်နေတာမဟုတ်ဘူးကျွန်တော်ကကျွန်တော်လက်ဆောင်ပေးတာလေဆိုတော့သူကျတော့ဈေးလေးလည်းတင့်တင့်နေလေဒီဇိုင်းကလာလေးလည်းကောင်းတဲ့ခါကျလူတော်တဲ့လေကျွန်တော်ဝတ်လို့အဆင်ပြေတဲ့ခါကျတော့အဲနိုင်မိုးတာကျွန်တော်ဟိုလောက်ဖြစ်သွားပြီ7နှစ်ကျော်လောက်ဖြစ်သွားပြီဒီရန်နိုင်နဲ့တွေ့မှကျွန်တော်နိုင်လေးပြန်ဝတ်ဖြစ်တာပေါ့ဟုတ်အဲ့တော့ဘူးကျွန်တော်အလုပ်တွေအများကြီးများနေရတယ်ပြောရတယ်ပေါ့နော်ဘာလေးရိုက်ဖြစ်နေလဲပြောပြပါဦးဘောဘာဖြစ်လဲဆိုတော့ကျွန်တော်ဒီရက်ထဲမှာကွန်မရှယ်တွေကျွန်တော်နေ့တိုင်းဒီပါရိုက်ပြီးဒီနေ့လဲကျွန်တော်ကဟိုဘေဘီလေး9ယောက်နဲ့ကျွန်တော်ရိုက်နေတာရိုက်နေတဲ့ဒီပွဲလေးရှိလို့ဆိုပြီးကျွန်တော်နေ့တစ်ဝက်နဲ့ရေမိုးချိုးလဲပြီးကလေးလေးကိုတဲလေးတို့ရေနောက်နေ့နှစ်ပတ်လောက်မှပြန်ဆုံမယ်ဆိုပြီးကျွန်တော်ပြောပြီးတော့ကျွန်တော်ဒီကိုတက်လာလိုက်တာပေါ့အလုပ်ပြတော့ဒီရက်ထဲဆက်နေတာတချင်းစုံမိုးတွေလည်းပြောတတ်တာတွေအများကြီးပေါ့နော်ပွဲတွေဖိတ်တာအားလေးရရှိပါဘူးဟုတ်လုံးများနဲ့ပတ်သက်ပြီးတော့ဒီကွန်မရှယ်တွေရှိခဲ့ရအောင်ရှိခဲ့တာတော့ပေါ့လေးနဲ့လည်းအဆင်ပြေခဲ့ရတယ်ဆိုတော့ဒီပါအဓိကတော့ကျွန်တော်အလုံးများတဲ့ခါကျသူ့ကိုဘယ်သူမဆိုင်နိုင်ဘူးဘယ်သူမဆိုင်နိုင်တဲ့ခါကျတော့နောက်တစ်ယောက်ပြန်ရောက်နေပြီလားဆိုတဲ့အတွေ့အမျိုးတွေနဲ့ပြီးတော့ဘယ်သူမဆိုင်တာတွေလည်းပါတော့ဒီကာလာလေးတော့နည်းနည်းတက်တော့မစင်မပြေတာတော့မဟုတ်ဘူးတက်တော့တန်တရားလေးတော့ရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့အနေအထားကိုကြည့်လိုက်တာလည်းသိပါတယ်သိတဲ့တော့ဘူးဒီတော့ဘူးတော့ပြန်စင်ပြေရောပါဘူးပထမရက်ကတော့အသိစင်မပြေဘူးဘိုက်ကောက်တွေလိမ့်စွက်ခံတာအိုင်မာဟိုလေးခုံကြော်ညာရိုက်တော့လေဒီမှာဒီမီဒီယာတွေပဲလာဖြူးကြတာလေလာဖြူးပြီးတော့အထက်အသားတခြားဟိုကောင်းစင်နေရတခြားနေလဲရှောက်တင်လဲသူကအဲ့ဒါတွေအထက်အသားတွေလည်းမကြည့်ဘူးလေကျွန်တော်မမရဘဲမီဒီယာလည်းမသိကျွန်တော်မမိတယ်ဟိုကကော်မလေးနဲ့ကြော်ညာရိုက်ဖို့ဟိုတယ်မှာတညအိတ်လိုက်ရတယ်ဆိုတော့ဘာလည်းမသိဘူးကော်မလေးပုံနဲ့ကျွန်တော်ပုံနဲ့အထက်အသားမှာအဲ့လိုမျိုးပြောမတာကပချင်းအဲ့လိုရေးလိုက်တာလေသူကတော့ဝင်းမကြည့်ဘူးနောက်နေကြကျွန်တော်မှတော့ဘိုက်ကောက်တွေလိမ့်ဆွဲခါတာအဲ့လိုမျိုးတွေမလုပ်ကြပါနဲ့တောင်းပန်ပါတယ်လို့အခုကချစ်သူရဲ့စိတ်ထဲမှာတော့ဘုမကျော်အောင်ကြီးကွာလို့ဒါကုတ်မင်းကွာလားမနာကြီးကွာလားသူစီကအဲ့လိုမျိုးအဲ့ဘာအဲ့လိုမျိုးထင်တယ်မှာပေါ့ဒီကလေးပဲကျွန်တော်ပြန်တွေ့လိုက်တဲ့ခါကျတော့အရင်ကမတူဘူးလေကျွန်တော်ကဒီယူပါကျတော့လည်းနည်းနည်းလေးအရင်ကစာရင်ကျွန်တော်ယူပါတက်လာတယ်ယူပါတွေတက်လာတယ်လမ်းကြောင်းတွေများလာတဲ့ခါကျတော့သူတန်တရားတွေများလာလဲပါကောင်းပါပါလိမ့်မယ်ဒါပေမဲ့ကုတော့ရုံပါလေကျွန်တော်နင့်ရဲ့ပေါ်ပါလေးကိုလေအုတ်တချက်မပေးနိုင်တော့မှပဲတဲတပွင့်နဲ့အခြေတည်ပြီးတော့ဒဏီဘိုးထရင်လာတော့ငါထားနိုင်ပါလေဟာအဲ့လိုကြီးတစ်စစ်ချိုးကြီးဆိုတော့တော်တော်ကတော်တော်ကြီးအောင်မြင်မှတစ်စစ်ချိုးလို့ပြောလို့ရတယ်တော်တယ်တော့အလောက်ကြီးတော့မပြောင်းလဲသေးပါဘူးဟိုဟာဒီမင်းနမန်လေးအစင်လေးတော့ရောက်လာပြီပေါ့အမေတို့ဖေတို့ကျွေးမြေကင်းကင်းနဲ့ထားလိုက်တဲ့အဖြေလေးလေးကိုရောက်လာပြီကျွန်တော်ဒီမင်းဘောပါလေးစားလို့ရတယ်အလေးကရောက်လာပြီဟိုတိတ်ဘလန်ဒတ်တွေကိုမိုးနိုင်မစားနိုင်တော့မှပဲဟိုလူတန်းစီလေးပေါ့နော်နေနိုင်တဲ့အတိုင်းတားလေးတော့ရောက်လာပြီဟုတ်ထပ်ပြီးတော့ဒါဗီသားဆိုရောသစီသေးသေးတဲ့ရာချရှိရောရှိတာပေါ့ရှိသေးတယ်ကျွန်တော်အမေနဲ့ပြောလုပ်ပေးသေးရတယ်အများကြီးရှိပါသေးတယ်အဲ့ဒါလေးတွေကြောင့်လဲကျွန်တော်ခုချိန်ထိမိမမယူသေးပဲနေနေတာပါပြောမယ်ဆိုရင်ကျွန်တော်ဒီနေ့မိမယူမှာဒီနေ့ဆိုတာအခုတကြံမတိုင်ခင်ပေါ့နော်ကျွန်တော်အိမ်တော်ပြုဖို့ဆိုပြီးအစီအစဉ်ရှိတာဒါပေမဲ့တော်တော့ကျွန်တော်အောင်မှာကျွန်တော်ညီအငယ်ဆုံးလေးရှိတယ်ကျွန်တော်ညီအငယ်ဆုံးလေးကဒီနေ့မှာစံမစင်ပုံမစင်မိမယူရတဲ့အခါကျတော့
အကိုကြီးတော့အဖရာပေါ့နော်ဘာပဲဖြစ်ဖြစ်အိမ်တိုင်းမှာနေရလူတွေအယူဆရှိတယ်နှမင်္ဂလာလည်းမလုပ်ကောင်းဘူးလို့ပြောတဲ့ခါကျတော့ဩငန်းကြီးလေးတွေတော့ငါတက်တလုံးအနစ်နာခံလာဒီတကလည်းအနစ်နာခံအောင်ပါပါပဲလားအဓိကတော့အချိန်တန်လို့နောက်နှစ်လောက်ကြာရင်တော့ငါချစ်သူလေးနဲ့အတူနေရရင်တော့ငါကျင်납ပါတယ်ဆိုပြီးတော့ဒီနေ့ကျွန်တော်အောင်ရင်းတည်ခံပြီးတော့နေလိုက်တယ်နေတဲ့ခါကျတော့လာမနစ်တော့ကျွန်တော်အိမ်တော်ရေးမိမယူဖို့တော့ရှိတယ်ပေါ့နော်လာမနစ်တော့ယူဖို့တော့ရှိပါတော့အဲပြန်တွေ့ကြည့်ရင်နှစ်ယောက်ပေါ့ဗျပလန်လေးတွေပေါ့နော်ငါတို့အဖေတို့အမေတို့ဘာလေးလုပ်ပေးခဲ့မယ်ဆိုပြောတဲ့ခါကျတော့သူမိမပြည့်လဲတဲ့ကျွန်တော်မိမလို့မဟုတ်ဘူးပြည့်လဲတဲ့ခါကျတော့ तू ကဟုတ်ပြီအတော့ရင်အကိုရဲ့အဖေနဲ့အမေတို့လူလေးလုပ်ပေးခဲ့အိမ်တော်မပြုတ်ခင်လေးဆိုပြီးတေချာလေးတွေပလန်လေးတွေစောပြီးကမှမိဘတွေလိုတိုင်ပြီးပြီးကမှအငယ်ကောင်းဒီလိုလောက်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ तू ကစင်မောင်းဖြစ်လာပေါ့စင်မောင်းဖြစ်လာဘာဖြစ်လဲဆိုတော့ तू ကဒီနေ့မယူသွားလို့ကျွန်တော်ကော်မန်ဒီစင်မောင်းဖြစ်တာမဟုတ်ကျွန်တော်တို့တော့စင်မောင်းဖြစ်တာဘာကြောင့်ဖြစ်လဲဆိုတော့တတလုံးမိသားစုနဲ့ပတ်သက်လာရင်အမြဲတမ်းအနစ်နာခံတဲ့အတွက်အမြဲတမ်းဗနေရာပဲဖြစ်ဖြစ်ကျွန်တော်ကအနစ်နာခံတာလေးတွေ तू အားလားလေးတွေကိုမြင်အောင်လဲပြီးတော့ကျွန်တော်တို့စင်မောင်းဖြစ်လို့ तू တော်တော်များတယ် तू လားနေကြည့်ပြီးငိုတယ်ပေါ့ကျွန်တော်တို့စင်မောင်းဖြစ်လို့ဆိုတော့လောလောဆယ်ကတော့ဒီချိန်ကြီးကိုကျွန်တော်တွေးကြည့်တယ်ငါဇွဲဆိုတဲ့ငါဖို့ဆိုပြီးအတ္တတွေတခါမှကျွန်တော်စဉ်းစားလို့မရသေးဘူးမိသားစုအမေတို့အဖေတို့အတွက်ပဲကျွန်တော်အမြဲတမ်းစဉ်းစားတယ်ဒီရက်တည်းဆိုရင်အလုပ်တက်ပူတယ်ကျွန်တော်ခုလင်းလင်းပြောရဲညဘက်ဒီ2နာရီ3နာရီလောက်အိမ်မနေ့ဆိုရင်9နာရီလောက်ပြန်ထားရတဲ့အချိန်ကြီးအများကြီးဘာလို့ဆိုကျွန်တော်ကိုယ်တိုင်ဇညွန့်နဲ့ရေးရတာလေအလုပ်တွေကျွန်တော်ဘောင်းစုံလာပြီးရိုက်တဲ့ပုံတွေများလာကျွန်တော်အများကြီးတာမန်တဲ့ပူစူးစားတယ်ဒါကြရက်ပြည့်ချင်တဲ့ခါကျလုတ်ကျင်သိမရှိတော့ပင်ပန်းတယ်လေကိုလက်ကိုကြီးတယောက်တည်းကြီးရုံကန်ရတဲ့တော့ကိုမလုတ်ကျင်ဒါပေမဲ့ပြန်စင်းစားတဲ့ခါကျတော့ဩဒီလုတ်ကလေးကြောင့်ငါအမေတွေဖေးတွေပြေးပြေးလေးလေးနေနေရလားငါရက်ပြည့်လိုက်လို့ရှိရင်အမေတို့ဖေးတို့တွေအသက်ကြီးသွားခင်ဦးစားတာမကောင်းပါဘူးမကောင်းနိုင်ဘူးဆိုပြီးတော့တွေးပြီးတော့ကျွန်တော်အမေတို့ဖေးတို့အတွက်ဆိုအားတင်းမှာကျွန်တော်ခုချိန်ထိလုပ်နေတာပါကျွန်တော်တော့ဘာမှကြိုတင်ပြင်ဆင်စဉ်းစားရတာမရှိသေးပါဟုတ်ကောင်းကောင်းမွန်မွန်လာတောင်းလာတော့ဒီလံမှုလည်းတပူတော့ထောက်မပေးဘူးလူတွေကရိုးသားလို့မြောက်တော့ခါကျဒီကျော်ခိုးစားမှရအောင်အဲ့ရဒီရကြလစ်လစ်တော့ကျွန်တော်ပေါ်ပင်မို့ပါဘူးကျွန်တော်မူးညို့ဆိုတဲ့နာမည်တစ်လုံးရဖို့ကျွန်တော်7နှစ်ကျွန်တော်တိဆောက်ခဲ့ရပါတယ်ဘာဦးကျော်ကြီးပြောဆို7နှစ်ကျွန်တော်တိဆောက်ခဲ့ရပါတယ်အဲတိဆောက်ပြီးတဲ့ခါကျကျွန်တော်ဒီလမ်းကြောင်းပေါ်လေးကိုကျွန်တော်စတက်ကြည့်တာမျိုးကျွန်တော်တက်ကြည့်တော့လည်းအဆင်မပြေဘူးမပြေလို့ကျွန်တော်နောက်ပိုင်းလေးမှာကျွန်တော်ဖုန်းလေးတစ်လုံးနဲ့ထောင်းပြီးတော့ line ပေါ်မှာဟိုတယောက်တည်းနှစ်ယောက်တည်းရနေဟာသားလေးလှုပ်ချင်တဲ့တိလာတဲ့အချိန်မှာဟောဒီကလေးမူးညို့ဆိုပြီးတော့လူတယောက်တည်းရနေ10ယောက်တည်းအောင်ကျွန်တော်စူးစမ်းခဲ့ရတယ်စရောက်ကနေအယောက်တရာလေးတစ်ထောင်နဲ့တစ်ထောင်ခုဆိုရင်တနိုင်ငံလုံးမှာဆိုကျွန်တော်ဖုံးတုံးတဲ့လူတော်တော်များများတနိုင်ငံလုံးနီးပါးကျွန်တော်သိတယ်လူကိုလူနဲ့နာမည်နဲ့တွဲမသိတော့မုံညို့ဆိုတဲ့နာမည်ကိုပြောလိုက်ချင်းတနိုင်ငံလုံးနီးပါးကျွန်တော်သိတဲ့အတိုင်းအတာကိုကျွန်တော်စူးစမ်းခဲ့တယ်အဲ့လိုစူးစမ်းတဲ့အချိန်မှာလဲကျွန်တော်ဒီချိန်ကြီးကျွန်တော်လာခဲ့တဲ့လမ်းကြောင်းတစ်ချောင်းမှာကျွန်တော်အစဲမခံခဲ့ရဘူးဒါမှန်သောစကားပြောကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်ဖြူးစင်းတဲ့ရိုးသားသားစူးစမ်းတဲ့ကျွန်တော်ဘသူ့ဟိုမှာလဲဒီနေရာရောက်တဲ့ကျင်းဒီကိုကျွန်တော်ဘလူးအောင်မှလည်းအတန်းရှင်းရှာပြီးတော့ကျွန်တော်မကြိုးစားခဲ့ဘူးဘလူးအောင်မှလည်းကျွန်တော်နင်းမိမတက်ခဲ့ဘူးမုံညို့ဆိုတဲ့နာမည်ကိုကိုကိုတိုင်းတိဆောက်ပြီးအယောသားဆုံးလောက်ခဲ့တဲ့အတွက်ကျွန်တော်တို့အခက်အခဲဆုံးတရားတော့အများကြီးပါပဲပြောပြရင်ကိုယ်ပဲတော့မထင်ပါဘော့ကြီးတို့တမျိုးအငဲတို့တသွဲဟိုးအလက်ကလေးကြတော့လည်းပဲလင်းဟင်းပြီးလစ်လက်မှုမရှိရလေအောင်ရှင်နေကအချက်တည်းကိုဘာရှင်အစ်စ်တွေထင်အပရိတ်တွေမြင့်ပြီးငါချစ်ပေးနိုင်တယ်ဟာသားလေးတွေကတော့အခုအများကြီးပါပဲကျွန်တော်အပြင်းအနေလည်းပဲကျွန်တော်အခုကြောင်ညာတွေရိုက်ဖို့ဆိုပြီးတော့အပြင်းအနေလည်းဘောဘောဆယ်လီတွေအချားလူမြရှင်တွေလည်းကျွန်တော်သူတို့တွေနဲ့တော်ရိုက်ဖို့တွေကန်လန်းတာတွေလည်းအများကြီးရှိပါလေကျွန်တော်လည်းမျက်စိတဲတွေမှာမြင်တာတွေကိုကန်လန်းမှုတွေလည်းရှိပါလေရှိပါတယ်ကျွန်တော်လည်းအခုအမှုမြရှင်အနေနဲ့ကျွန်တော်ရိုက်တဲ့ကြောင်ညာလေးတွေရှိပါလေအဲ့ဒါလေးတွေလည်းမကြခင်ထွက်လာအောင်ပါဟုတ်အားလုံးမုံညူယိုချစ်ခင်အားပေးကြလေပြည်သက်ကြီးခု3နှစ်4နှစ်ဝင်းကျင်ဒီကျွန်တော်ကိုဒီနေရာလေးမှာရက်တည်နိုင်အောင်မုံညူဆိုတဲ့နာမည်လေးပြတ်မသွားအောင်ကျွန်တော်အားပေးကြတဲ့အားလုံးသောကျေးဇူးရှင်များကျမချမ်းသာကြပါစေဒီနေ့ပွဲလေးကကျွန်တော်တက်လာတာတော့ DNA ပွဲလေးကိုကျွန်တော်တက်လာတာဖြစ်ပါတယ်အဲနောက်နှစ်တွေမှာလည်းကျွန်တော်တို့나이နဲ့ပတ်သက်လာလို့ရှင် DNA လေးကိုတတိတရနဲ့ဝယ်ပေးကြပါလို့အားလုံးကျမချမ်းသာကြပါစေ DNA လည်းပဲဒေတာမကအများကြီးနှစ်ပေါင်းများတော့အောင်မြင်ပါစေလို့ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာ